Hello, အားလုံးမင်္ဂလာပါ။ကျွန်တော်ဒီနေ့နားရဆိုတော့ကျွန်တော်ရအပတ်စဉ်တင်ဆက်နေရသွားမယ်စားမယ်အစီအစဉ်ရနေကျွန်တော်ပြန်လဲကြိုဆိုလိုက်ပါတယ်။ကျွန်တော်တော့တော့ကျွန်တော်နယူးယောက်မှာနေထိုင်နေအဓိကကျွန်တော် channel ကဗားလေးတွေကိုတင်ဆက်ပေးလဲဆိုတော့ဒီနယူးယောက်နဲ့ပတ်သက်တဲ့ဒီဟွာလေးပေါ့နော်စိတ်ဝင်စားစရာကောင်းတဲ့နေရာလေးတွေပြီးရင်ဒီကျွန်တော်ရဲ့ daily lifestyle blog လေးတွေကိုကျွန်တော်ဒီ Oscar Barmy blog ဆိုတဲ့ channel လေးမှာကျွန်တော်တင်ဆက်ပေးနေပါရယ်။အာခုမှကျော channel ကျွန်တော် blog ကိုရောက်လာတဲ့သူတွေရောအော်နောက်မရောက်သေးတဲ့သူတွေရောတစ်တွေရောအားလုံး welcome လို့ဖိတ်ခေါ်ပါရယ်။တကယ်၍ကျွန်တော် page လေးကို follow and like မလုပ်ရသေးရင်တစ်ချက်လုပ်ပေးပါ။ကျေးဇူးအများကြီးတင်ပါရယ်။ခုကျွန်တော်ရောက်ရှိနေတာကတော့ဒီအာမဟန်တန် 49th street မှာဖြစ်ပါတယ်ဒီဘေးမှာကျွန်တော် radio cd music hall လည်းရှိပါတယ်ဗျာအဲ့တော့ဒီနေ့ကျွန်တော်အားလုံးပဲခေါ်သွားပြပေးမလဲဆိုတာကျွန်တော်လည်းအတူလိုက်ကြည့်ဖို့ဖိတ်ခေါ်ပါတယ်နော် let's go ยาดีรู้ว่าเน้นတော့မကြတော့ဘူးမင်းอ่ะမိုးရွာတယ်ဗျာအော်ဒီနေ့မိုးကတော့တိတ်သွားပြီနေလို့ကောင်းတယ်အရင်မအေးဘူးနည်းနည်းစိတ်စိတ်လေးပေါ့เนาะဟာဒီရောက်มาတော့lifestyle ကတော့ပုံမှန်ပါပဲဗျပုံမှန်အလုပ်လုပ်ရမယ့်ရက် weekday တွေဆိုရင်အလုပ်လုပ်ပြီးရင်နားတဲ့ချိန်မှာလည်းပြေဝါနာပါเนาะကျွန်တော်ကတော့နားတဲ့ချိန်မှာသူများတို့ခန်းထဲမှာအိပ်ပြီးမနေခြင်းနဲ့သူဆိုတော့များသွားပြီးအပြင်ထွက်ဖြစ်တာများတယ်ဗျနေလားအပြင်ထွက်တော့ဗာပြောလေကောင်းလေတန်းရတယ်အာကိုမရဘူးမသွားဘူးတဲ့နေရာလေးလေသွားလို့ရတယ်မစားဘူးတဲ့စားစားလေးလေဆမ်းပြီးစားကြည့်လို့ရတယ်ဒါ life ပဲလေနော
ไม่ยอมไม่มัวอยู่ในนี้อ้อมเลยเนี่ยเดี๋ยวผมจะไปเชียงยอมเลยเราไม่ติดเยี่ยวเย่ดีกว่าติงกว่าเราบาเลยสุดหรอเศร้าเลยเปล่าไต่ด่าเลยเว้ยเศร้าเลยดีอาร์คิเทคเชอร์ดีอาร์คิเทคดีไซน์เนี่ยยังไม่เลยเปล่าด่าเลยโอ้เฟชชั่นจะคู่กับน้องนิวยอร์กซิตี้ดัสเวสซ์ซองหมดทุกคนเลยเปล่า ก็เป็นอย่างนี้ดับไรเบิร์กหรือเปล่าไอ้ที่ว่าได้ดีฟอร์ดีสแกนเนอร์ฟอร์ดีเดสทรีจ่ายมาชีเลยที่บ้านอย่างนี้อะไรรถติดชาร์ลีโอ้ใส่ในวายในลับเวทาร์สีกาเลย ที่มาที่ก็ว่าชีเลสหรอจะขอว่าไปเหมือนเนาะที่มาบาร์เอ็ดดี้บดีเล่าเรื่องอะไรเชื่อใจอ่ะ Oh, it's a ring here, yeah. Ice ring, eh? So, skate silo, yeah, I know. Take care where we are, skate. Be in the back. Who did you go? Take care of the job of my via Taikabo, man, eh? Haha. The LCC, the Harley. Let's see, the overload, see, there's a cheat here. กะลีเดียวลูจีเดียวเดี๋ยวเราส่งนะซีเนจ้า
ก็ได้ทวายหน่อยทวายจริงๆเลยนะแบบพอไม่ใช่หรอกน่าพอใช่มาไปได้ทวายจริงเอาไหมไอ ice skate ลาซีเนี่ยคุณมีเนี่ยดีไอสเกตซีเนี่ยควีนอ่ะดาไบรอันบักมาชื่อว่าอะไรไงเจนเนี่ยนิวยอร์กยังไงดีอดีตปฏิเลยลาซอ